ဒီတိုင်းပေါ်မှာတော်တော်ရှင်များအားလုံးပဲမင်္ဂလာပါရှင် Libra Su ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးချင်တာကတော့ဆ iam မကြပြုနယ်ရဲ့ရှင်ဝတ်ကျယ်နှင့်ခန်းစားမှုဝိထုများစာအုပ်ထဲမှာတကယ်လို့သာဆိုတဲ့ဝိထုတို့လေးဖြစ်ပါတယ်အားလုံးပဲနားတော်တော်ဆင်ပေးကြပါအောင်ရှင်ညနေခင်းသည်တတရရာရှိနေပါ၏ပကြီးဆရာဤဆေးဖြူရန်ပပလေးပေးချမ်းနေသောဆုတ်တံဖြင့်ခက်ကြမ်းကြမ်းဆွဲချက်ထားသလိုအစင်အစင်သောတိမ်မြင်ကျဲလေးများကြည်လင်သည့်မိုးပြရန်ကောင်းကင်ကြီးအောက်မှလေပြင်းညင်းကတသုံသုံတိုက်ခတ်နေပါသည်ပင်လယ်ကမ်းခြေတစ်လျှောက်မှရေကူးသူတွေဘောကွင်းစီသူတွေခရုကောက်သူတွေလမ်းလျှောက်ရင်းစကားပြောနေကြသူတွေသူ့အုပ်စုလေးတွေနဲ့သူပျော်ရွှင်နေလိုက်ကြတာသူတို့ဒီကမ်းခြေကိုလာတဲ့ရည်ရွယ်ချက်ကဒီလိုပျော်ဖို့ပဲနေမှာပါဒါမျိုးတွေတစ်ခုမှမလုပ်ပဲတနေကုန်ဘင်္ဂလိုထဲမှာပဲစာဖတ်ရင်းချိန်ကုန်ကညနေဆောင်နေဝင်မိအချိန်လေးပဲပင်လယ်ဘက်ထွက်ကြည့်တတ်တဲ့ جماعه ကရောဒီကန်းခြေကိုဘာရည်ရွယ်ချက်နဲ့လာခဲ့မိတာပါလဲသူများတွေမေးလျင်နားထောင်လို့ကောင်းစီရန်ပင်လယ်ပြင်မှာဆန်းဆက်လို့ခေါ်တဲ့နေဝင်ချိန်ကိုလာကြည့်တာလို့ပြောမှဖြစ်ပေမယ့်ဒါဟာလည်းအပြေမှန်မဟုတ်ပါ جماعه ငေးကြည့်နေစဲမှာပဲနေမင်းကြီးမေးဖြားတင်ဝင်နေပြီဖြစ်တော့ကြောင်းပင်လယ်ရေတပြင်လုံးပစွန်စီအောင်တန်းလာတော့ငငယ်ကအမေကြွေးခဲ့ဘူးသည်ပစွန်စီနေထားသောထမင်းရောင်နှင့်တူမတူစဉ်းစားမြင်အောင်ကြည့်မိသည်အဲ့ဒီတုန်းကတော့ကျမရဲ့မောင်လေးနဲ့ညီမလေးရဲ့သုံးယောက်သားစအတူစော့အတူပါအမေကလက်ဖြင့်တီချနေပြီးဇွန်းတက်ပေးထားသည့်ပစွန်စီထမင်းစိမ့်စိမ့်လေးကိုမောင်နှမသုံးယောက်အလူအယက်စားခဲ့ရတာဘလို့အရသာရှိမှန်းမသိပါဇွန်း20စာလောက်ခတ်စားလို့ရတယ်ပစံစီထမင်းတစ်စက်လုံးမှာမောင်လေးပါဇက်သေးစေစုံကျမပါဇက်သေးခုနှစ်စုံဝင်ကညီမလေးက3စုံလောက်ဖယ်စားရလို့အမေကသွားတိုင်တဲ့အခါစေစုံစားတဲ့မောင်လေးကိုဘာမှမပြောပဲခုနှစ်စုံစားတဲ့ကျမကိုအမေဆူလို့စိတ်ကောက်ပြီးထမင်းလုံးဝမစားတော့ပဲနေဘူးပါသည်ဒီတော့အမေကပြန်ချော်ရင်တမီးကအကြီးဆုံးလေခုမောင်လေးနဲ့ညီမလေးကိုညှာရမှာပေါ့လို့ပြောတော့ကျမမကြင်နဲ့ပါဘာလို့လို့ဒီအကြီးဆုံးဆိုတာကြီးနဲ့ကင်ပေါက်လာကြတော့အကြီးဆုံးဖြစ်လာရသည်ကျမရဲ့ကံကြမ္မာကိုကျမစိတ်နာလှပါ၏အကြီးဆုံးဆိုတာကျမရွေးချယ်ခဲ့တာမှမဟုတ်တာအမေဖိုက်ထဲပြန်ဝင်ပြီးမောင်လေးနဲ့ညီမလေးပြီးမှကျမကိုပြန်မွေးခမ်းကျင်လိုက်တာဒါဆိုကျမကိုနှိပ်စက်နေသည့်အကြီးဆိုတဲ့စကားလုံးကြီးနဲ့ဝေးပြီပေါ့လူကျင်နာမရရရင်မောင်လေးငိုသလိုအောင်ငိုလို့ရမယ်အဖေနဲ့အမေကြားမှာညီမလေးတူးဝင်ချွဲသလိုကျမချွဲလို့ရသွားမှာလို့တွေးမိပေမဲ့ပြုပြင်လို့မရတော့တဲ့ဒီဘဝမှာကျမဟာမိသားစုရဲ့အကြီးဆုံးဆိုသည့်နာမည်ကြီးကိုအသက်စီဝင်ခြုံငိမ့်ချိန်ထိပိုင်ဆိုင်သွားပါပြီကျမအကြီးဆုံးမဖြစ်ချင်ပါဘာလို့များကျမဟာအကြီးဆုံးဆိုတဲ့အခြေအနေကိုမနှိမ့်မြုပ်ခဲ့ရတာလဲလို့ဖြေရှားကြည့်တဲ့အခါအဓိကကတော့ကို့တယောက်တည်းကိုပဲဦးစားပေးစေခြင်းနဲ့ကျမအတအပြင်မြေဦးလေးဆိုပြီးကျမကိုဖူးဖူးမော့လိုလိုက်ခဲ့တော့ဖူးဖူးနဲ့ဖွားဖွားတို့ကြောင့်လည်းပါပါလိမ့်မည်အဖေတာဝန်ကြရနေစက်မျိုးလေးမှာကျမကိုမွေးခဲ့ပြီးလေးနှစ်သမီးအရွယ်ရောက်လာသည့်အထိနေမေကမငင်းချမ်းသေးသည့်အခါသမီးပညာရေးကိုစိုးရိမ်မိသောမိဘနှစ်ပါးကအဖိုးအဖွားတွေရှိရာမြို့ကြီးစီပို့ထားပြီးကျောင်းနေစေခဲ့ပါ၏အမေကမောင်လေးကိုလွယ်ထားတော့မရှိသေးတာမို့အဲ့ဒီအချိန်ထိကျမသည်အိမ်မှာအဖေအမေတုံနေအောင်ချစ်တဲ့တဦးသမီးလေးဖြစ်နေနေနေရတော့ပါဖဖိုးတို့အိမ်ရောက်တော့လေကျမကမြည်ဦးလေးမို့အလိုလိုက်ခံအခွင့်ထူးခံပင်ဖြစ်ခဲ့သည်ကျမကိုလမ်းမလျှောက်ခိုင်းမယ်ဂိုးဘိုးပေါ်ထမ်းပြီးကြောင်းလိုက်ပို့တော့ဖဖိုးမြည်လေးအမငယ်အောင်မုံဘိုးတွေအများကြီးပေးတတ်တော့ဖဖွားကြောင်တငယ်ချင်းတွေကြားမှာလဲမော်ကြွားနိုင်ကျမကြောင်းတက်ရတာပျော်ရွှင်နေပြီအဖေတို့အမေတို့ကိုတောင်းသိတ်တတိမရခဲ့ပါကျမပထမတန်းရောက်တဲ့အချိန်အဖေနဲ့အမေလာတော့မောင်လေးပါလာပါပြီအမေရင်ခွင်နဲ့နုစုနေတယ်ဒီနီတာရဲလေးကကျမမောင်လေးတယ်လားပထမတော့မောင်လေးတယောက်ရလို့ပြောသလိုလိုဖြစ်မိပေမဲ့အမေတို့မပြန်ခင်တပတ်အတွင်းမှာပဲမောင်လေးကြောင့်ကျမစိတ်ညစ်ရပြီအရင်ဆိုအဖိုးတို့အိမ်ပေါ်မှာခုံကျင်ခုံကကျင်ကဘာမှမဖြစ်တငယ်ချင်းတွေခေါ်တင်ပြီးအော်ကြီးဟဲ့တဲ့နဲ့စစ်တိုက်တန်းကစားအောင်မလားရသည်ဖိုးဖိုးတို့ကမြေးလေးစိတ်ချမ်းသာရင်ပြီးရောဘာမှမပြောပါခုတော့ကျမ်းမြင့်ပေါ်ခုံမိရင်လဲအိပ်ပျော်နေတဲ့မောင်လေးတို့မှဆိုလို့တဟဲ့ဟဲ့နဲ့အမေကအော်နေပြီ
ကလေးကငယ်သေးလို့ယောဂဘိုးတွေကူမှကြောက်လို့ဆိုပြီးချွေးတွေဖုန်နေလူပြီးပေးနေအောင်ဆော့ကစားထားသည်ကျမတငယ်ချင်းတွေကိုလည်းအဖေကအိမ်မော်တက်မခံပါတငယ်ချင်းတွေကလည်းအစုခံရမှကြောက်ပြီးလာမဆော့ကြတော့ပဲဒီတော့ကျမတယောက်ထဲကြံခဲ့ပြီးဝမ်းနဲ့နေရာတဲ့အထဲမှာအဖေနဲ့မိနာလည်းကက်လို့မရပြန်ပါမောင်လေးကိုပူလို့မောင်လေးချွဲကျက်လို့ အေးတဲ့နေရာကနေပူတဲ့နေရာရောက်တော့ကလေးအတန်နူနူလေးမခံနိုင်လို့စတဲ့အမျိုးမျိုးသောမောင်လေးရဲ့ယောဂများကိုသာအမေတို့ဂယုဆိုင်လုပ်ပေးနေတာကိုလည်းကြည့်မရပါဒါကြောင့်ဖူးဖူးကိုတိုင်ပြောမိသည်ဖူးဖူးအမေတို့ကသမီးကိုမချစ်တော့ဘူးနော်မောင်လေးကိုပဲဂယုဆိုင်နေတယ်အဲ့ဒီလိုမဟုတ်ပါဘူးမြည်လေးရဲ့မောင်လေးခြူကြလို့တေချာကြည့်နေရတာလေကလေးကတချိန်လုံးနေမကောင်းဖြစ်နေတာကို့မောင်လေးကိုမတနာဘူးလားဖူးဖူး
ကျွန်တော်တို့ရဲ့အဖွားကိုအမေကပြောပေးမယ်အဖွားကသူ့ခင်ဗျာကြောင့်ပြည့်ရဲ့လင်းနေမြောင်အေးရတာအိပ်ပါစေညီတို့ကပြည့်ရမှာပြန်နာကိုသွားကြတော့အမေမျိုးပေမဲ့အဖွားကသူ့ခင်ဗျာကြောင့်ပြည့်ရဲ့လင်းနေမြောင်အေးရတာအိပ်ပါစေညီတို့ကပြည့်ရမှာပြန်နာကိုသွားကြတော့အမကြီးလေးကိုနှုတ်မနေနဲ့တော့အဖွားတို့အမေတို့ပြောတာကိုအေးရတဲ့မှာအကုန်ကြားပေးမယ် မထားပဲပြန်အိမ်နိုင်သည့်အထိ၆နှစ်သမီးရွယ်ကျမကအတ္တကြီးပြီးအသေးမှသည်မောင်လေးမရှိမှပဲကျမရင်လို့ပြန်စော်ကစားရလို့ပြောသွားသည်ဒီလိုနဲ့နွေရသည့်ကြောင့်ပဲရမှာအမေတို့ထပ်လာခြင်းတွင်ကျမနဲ့မောင်လေးပိုဆိုင်သွားပါပြီမောင်လေးပေါ်ကျမစဉ်းစဉ်နာနာမရှိမှန်းရိပ်မိသည့်အမေကမောင်လေးကိုချီးခိုင်းထိန်ခိုင်းပြန်တော့တငယ်ချင်းနေစီမသွားရလို့ကျမညူစုမိပြန်သည် ငယ်ချင်းတွေကိုအဲ့ဒီအကြောင်းပြောပြတော့နင်းမောင်လေးကိုမချစ်ဘူးလားဟဲ့ငါဆိုငါမောင်လေးကိုတိတ်ချစ်တာငါမောင်လေးငိုးနေငါပါရောငိုတာဟုတ်တယ်ငါလည်းငါညီမလေးကိုအရန်ချစ်တာအမေမဟုတ်ကြွေးငါအတွက်ရတာကိုမစားပဲညီမလေးပဲပေးတာသူတို့ပြောတာတွေနားထောင်ရင်အံ့ဩမိပါသည်သူတို့ငယ်တွေပေါ်ထားတဲ့ချစ်စိတ်ညှတာစိတ်မျိုးဘာလို့ကျမမှလုံးဝမရှိရတာလဲဆိုတာငယ်ရွယ်သေးသောကျမအုံနောက်ကအဖြေရှာမရခ
သူကဖြူဖြူနုနုလေးနဲ့ကောပိုင်ရုပ်လေးလိုတိတ်ချစ်စရာကောင်းတာမို့အမေတို့လာတီနွေရာတီကျောင်းဘက်ရဲ့ဒီမှာကစားစရာရုပ်အတိတ်ကလေးထပ်ရတယ်လို့ကျမပြောနေပြီညီမလေးနားမှာမခွာရမ်းနေနေမိပါသည်ဒါပေမဲ့ညီမလေးကကျမကိုညနာစင်ပြီးအနာကတာနေငိုပါတော့သည်ထိုအခါမျိုးမှာအမေကညီမလေးကိုဘာမှမလုပ်နဲ့နော်ဆိုပြီးစူးတလို့လေးတန်းတင်းတင်းနဲ့ပြောတာကိုဖြင့်ကျမမကျေနပ်ပါ အမေတို့ဖေတို့ဟာငါ့ကိုကြတော့အဝေးကြီးမှာဖြစ်ထားပြီးမောင်လေးနဲ့ညီမလေးကိုပဲချစ်တာဆိုတော့အတွေးဖြင့်ဝမ်းနေပြီးငိုတော့ဖွားဖွားကချော်ရှာသည်ငါမျိုးကိုဘသူဆူတာလဲဟဲ့တွေ့အောင်မယ်ဘာလဲဒီလောက်စားတော်ပြီးလိမ္မာတဲ့ကလေးကိုများသူတို့ကဆူရသေးတယ်တိတ်တိတ်အဖွားကတော့ငယ်ရီထက်ငါမျိုးကိုအချစ်ဆုံးဟုတ်ပြီလားဒီလိုမျိုးချစ်တဲ့လုံနဲ့ဖွားကြောင်လဲ ကျမဟာအချစ်ခံဘဝမှာသာနေတတ်ပြီးအငယ်တွေမချစ်တတ်တော့ပါကျမတတရရန်ရောက်လာတဲ့အချိန်အမေတို့လာတဲ့အခါမှာတော့မိသားစုနာမကပ်ဖဲကျမခက်ဆင်းဆင်းနေတော့အမေငိုကအဖိုးနဲ့တကြီးကြီးပြောနေကြတာမြင်ရသည်နောက်ဆုံးရလက်ကတော့အမေတို့လည်းမျိုးပေါ်ပြောင်းလာပြီမို့ကျမကိုအဖေးတာဝန်ကြရမျိုးငယ်လေးကကြောင်းပါပဲတက်ခိုင်းတော့မယ်ဟုဆိုကအမေကအပြေးပြန်ခေါ်လေသည် အဖိုးနဲ့ဖွားကိုဖက်ပြီးကျမငိုလိုက်ရတာအဖွားကလည်းမျက်ရည်လေးတဆန်းဆန်းနဲ့အမေကိုတားပါသေးသည်ကလေးကဒီเจ้าမှာနေသားကြပြီးပြောနေတာကိုဘာလို့ခေါ်သွားမှလဲခုဆိုငါမကြီးကအတန်းတိုင်းဆူရလို့နှစ်တိုင်းဆူနှင်းတဲ့ပင်ပွဲအဖိတ်ခံရတာအေ့သမီးစီရောက်ရင်လေသမီးတေချာလုပ်ပေးမှာပါအမေပြန်မခေါ်လို့တော့မရဘူး ကလေးကခုတယောက်တည်းနေနေရတာကြတော့တကူကောင်းဆန်နေကို့မောင်လေးတွေညီမလေးတွေကိုတောင်မခင်တွေ့တတ်တော့ဘူးဒီလိုဆက်သွားနေရင်သူ့တယောက်တည်းမွေးထားတယ်လို့ဖြစ်နေပြီးမောင်နှမစိတ်မရှိတော့မှသမီးကြောက်တယ်အမေဟာအိမ်ပြန်ရောက်လာတဲ့ရှစ်နှစ်သမီးကျမကိုအကြီးဆုံးပီတာအောင်ပုံစံသွင်းမာတော့သည်သမီးကအကြီးဆုံးတော့ကို့မောင်လေးနဲ့ညီမလေးကိုအမြင်ညာရမယ် ဘာဖြစ်ဖြစ်အလျှော့ပေးရမယ်ဂါထာယုတလို့တတွတ်ပြောနေတဲ့အမေစကားကြောင့်ကျမဟာအကြီးဆုံးဆိုတဲ့ဘဝကိုလက်မခံခြင်းပေမဲ့လက်ခံလိုက်ရပါပြီမငဲ့ညာခြင်းပေမဲ့အမေကြောင့်မောင်လေးနှင့်ညီမလေးကိုငဲ့ညာလိုက်တော့လေ
จม่ามาอัตตาริกาโรจันนี่เซบาอเมอิ่มเปลี่ยนหยอดโตเลยอเลแดนแท้ๆเมียกูจม่าทูจုံซอဖြင့်จောဖြန်နိုင်ခဲ့သည်တူရုံစဲမောင်နှမချင်းဆိုတော့လဲจม่าတို့မောင်နှမတောင်းရောက်ဤပညာကြီးကမတူညီခဲ့ပါจม่าကညံကောင်းပြီးစာတော်သည်မောင်လေးကညံကောင်းပြီမဲ့စာမကြိုးစားပဲအပေါင်းတင်တွင်နေအိမ်မကပ်ပါငယ်ဆုံးညီမလေးကတော့လှပချောမောတလောင်ညင်ညံသွင်းနေက သူကျွမ်းကျင်ရလှပကိုသာဦးစားပေးတတ်ပါသည်ကျမဆယ်တန်းကိုဂုံတူးသုံးပါသာနှင့်အောင်သည့်အခါတငယ်ချင်းများဖြင့်မိသားတို့ယူပြီးကျမနေတော်မျိုးလေးနှင့်တိတ်မဝေးလှတော့တိုင်းမျိုးနယ်ကြီးမှရှိတက္ကသိုလ်တွင်ဆက်တက်ခဲ့ပါသည်တက္ကသိုလ်ကျောင်းဆောင်မှလေးနှစ်တာနေခဲ့ရတဲ့ဘဝတွေဟာတိတ်ပြိုပြိုကောင်းခဲ့ပါသည်အားလုံးထဲမှာအသက်ငယ်ဆုံးဖြစ်တော့ကြောင့်တငယ်ချင်းတွေရဲ့အလိုလားချစ်ခင်ငယ
တိတ်မပြောချင်တော့တလို့ပဲ။ကြာမီးသွားချိန်မှာတော့အငယ်တွေနဲ့ကျမလုံးဝအဆင်မပြေတော့ပါ။ဆယ်ရန်းကျောင်းသားဖြစ်ပြီးစမချက်ပဲအပေါင်းအသင်းများနဲ့အပြေမပြုံမြူးနေတဲ့မောင်လေးကိုလည်းစိတ်တိုင်းမချပါ။ကျောင်းစာမေးပွဲတိုင်းဘယ်တော့မှအောင်းမတ်မရတဲ့ညီမလေးကိုလည်းအထင်သေးမိပါ၏။အဖေကတာဝန်နှင့်ခရီးထွက်ရာများပြီးအိမ်မှာအမေပဲရှိနေတတ်သည်။အမေနော်ကိုသားနဲ့တမီးကိုကြည့်ထင်အောင်လေ။အငယ်မလေးကလည်းဒီစာမေးပွဲလေးတောင်အအောင်မဖြေဘူးတယောက်ကလည်းညဆိုညနေမှပြန်လာပြီးမူးယူလာတယ်ကို့အဖေရတို့တောင်မထောက်ဘူးရှက်စရာကောင်းလိုက်တာအမေလည်းတက်နိုင်တယ်လို့ပြောတာပဲကွယ်ကို့မောင်လေးနဲ့ညီမလေးကိုသမီးပြောလိုက်တာများသစိမ့်ချနေရပဲအငယ်မလေးကအလှပကြိုက်ပြီးစာဖတ်အာရုံမရှိဘူးနောက်ပြီးသမီးလောက်လည်းညံမကောင်းဘူးအမေစဉ်းစားထားတာဆယ်တန်းမအောင်နိုင်မဲ့အတူတူခုကလေးကအလှပြင်တင်နဲ့တက်ခိုင်းလိုက်မလားလို့ညီမလေးကိုမျိုးကနာမည်ကြီးအလှပြင်ဆရာမစီမအပ်လိုက်တော့ကျမရှက်မိသည်အဖေကဒီမျိုးမှာအရာရှိကြီးဖြစ်ရနဲ့သမီးကအเจ้าမတက်ဖဲမိကပ်ပြင်တာရှက်เสียလို့ထင်မိသည်ဒါကြောင့်ကျမကိုအထင်ကြီးပြီးအနာကက်ကတက္ကသိုလ်အเจ้าနဲ့မိတတ်တယ်ညီမလေးကိုလည်းစကားသိပ်မပြောတော့ပါကျမမခေါ်ချင်မပြောချင်တာသိသွားလို့ညီမလေးချိန်ကိုတဲ့အခါအမေဆူတာခံရပြန်သည်ကို့ညီမကိုဘလို့ဆက်ဆံနေတာလဲသမီးအမေမကြိုက်ဘူးနော်။ညီကိုညီစားတော်တယ်ဘွဲရတယ်ဆိုပြီးဘဝင်မြင့်မနေနဲ့။ခုထိအိမ်အတွက်ဝင်းဝဲတပြားမှရှာပေးနိုင်သေးတာမဟုတ်ဘူး။အမေစကားတွေကကျမရင်ထဲမြားရီလိုလာစိုက်ပါသည်။သမီးကဘာမှမဟုတ်တာမလုပ်ဘူးနော်။အမေသားသမီးတွေသာမိဘနာမည်ဖြတ်ကြတာ။အမေသားသမီးတွေဆိုတာညီမောင်လေးနဲ့ညီမလေးပဲလေ။ကိုတော်တယ်လို့သူတို့တော်လာအောင်အမေနဲ့ကူပြီးဆုံးမပေးပါလားသမီးရဲ့။အမေဘလို့ပြောပြောကျမကတော့သူတို့နဲ့ခက်ခွာခွာနေကကိုယ်လုံးကောင်းကောင်းဝင်ရဖို့အတွက်လိုအပ်တဲ့သင်တန်းတွေသာစတင်နေမိပါသည်။တညာမောင်လေးကတငယ်ချင်းတွေနဲ့စားသောက်ဆိုင်တစ်ခုမှရံဖြစ်ကပြန်လာတော့ကျမနှင့်စကားများကြပါသည်။အဖေတာဝန်နှင့်ခရီးထွက်နေတာအိမ်မှာရှိမနေပါ။နင့်ကိုနဲ့ရရှိသားဆိုပြီးရန်ကားမနေနဲ့။နေမချက်ပေမဲ့ငါချက်တယ်။နင့်ကိုငါမောင်လို့တောင်မပြောချင်ဘူးဟဲ့။အလကားစံကုန်မြေလေးမမကြီးလွန်လာပြီနော်။ကျွန်တော်ကိုအဲ့လိုမနှိမ်ပါနဲ့။လူငယ်တဘာဝပဲဘာဖြစ်လဲဘာလူငယ်တဘာဝလဲခုမှလက်တောက်လောက်လေးရှိသေးတယ်အတုံးကိုမကြဘူးကျမကဒေါသဖြစ်ဖြစ်နဲ့ပြောဆိုမိတော့မောင်လေးကအိမ်မစင်းကသူ့တငယ်ချင်းအိမ်သွားနေပါ၏အဖေပြန်လာသည့်အခါဒီကိစ္စကိုသိသွားပြီးကျမကိုစူပါတော့သည်ခုမောင်လေးကိုချော့မမပြောပဲနှိမ်တယ်လို့ပြောလိုက်တာသမီးကြီးမှားတယ်လူငယ်တွေဟာဒီရွယ်မှာဒီလိုပဲအရာရာလက်တဲ့စမ်းကျင်ကြတာပဲစေကြောတလေးတွေကိုအနူနီးနဲ့ထိမှရတာကွအဖေလည်းခရီးတွေပဲထွက်နေရနဲ့အိမ်မကက်ရဘူးသမီးကအကြီးတယောက်အနေနဲ့မောင်လေးနဲ့ညီမလေးကိုဖေးဖေးမမနဲ့နားဝင်အောင်ပြောပါအဖေပြောသလိုကျမမလုံနိုင်ခဲ့ပါကျမတငယ်ချင်းတွေကသူတို့မောင်နေနှမတွေဘလို့စားတော်တာဘလို့ကြိုးစားတာလို့ပြောလိုက်တိုင်းဇရိုက်ချင်းမတူသောမောင်နေညီမအကြောင်းတွေးပြီးစိတ်နာမိသည်ကို့လိုမထူးချွန်မထက်မြက်တာလည်းထင်သေးကစကားလဲတိတ်မပြောချင်တော့ပဲချစ်ခင်စိတ်မရှိတော့ပါနောက်ဆုံးတော့မောင်လေးနဲ့ညီမလေးရဲ့ပညာရေးကဆယ်တန်းမအောင်ပဲပြီးဆုံးသွားရလေသည်ညီမလေးကကိုပိုင်အလှပြင်ဆိုင်လေးဖွင့်လို့ရသည့်အထီးကျွမ်းကျင်လာတော့အမေကချစ်ကျူးနေပေမဲ့ကျမကတော့မင်းမရှာရီတယုံယုံနဲ့လောက်ရတော့ထိုးလုပ်ငန်းကိုမကြိုက်ပါပညာဖြင့်သာအတတ်မွေးကအရာရှိရာခံဘဝနှင့်ဂုဏ်သီးရှိရှိနေခြင်းတော့ကျမကဘွဲတစ်ခုရအောင်တောင်မတင်နိုင်သည်မောင်နှင်းညီမကိုအထင်သေးစိတ်ပြတ်မိတာတွေကသူတို့ဘဝကိုပိုပြီးဆိုးအောင်တွန်းပို့မိတာများလားမရည်ရွယ်ခဲ့ပါဘူးကျမမှာ
တခြားမိသားစုများမှအကြီးဆုံးတွေလိုတိခဏ်ညာတာသဘောထားကြီးနိုင်သောစိတ်မျိုးမရှိတော့လဲကိုမောင်နှမတွေကိုနိမ်ပါပျက်စီးသွားစေလိုသောစိတ်ယုံမာမျိုးလည်းမရှိခဲ့ဘူးဆိုတာသစ္စာဆိုရဲပါသည်ကျမမောင်နှမတွေဘဝအခြေအနေဆိုးသွားမည်ကိစ္စများရှိလာခဲ့မှန်မှန်ကြိုသိလျင်ကျမအပြုမူတွေကိုဆင်ခြင်ခဲ့မှာပါသို့ပေမဲ့ယခုတော့အားလုံးဖြစ်ပျက်ပြီးစီးသွားပါပြီပြန်လည်ပြုပြင်လို့မရတော့ပါပါပြင်ပေါ်သို့စီးကြလာသောမျက်ရည်များကိုတုံရင်ခိုးဝေးကိုမျှော်ကြည့်လိုက်သည့်အခါနေဝန်ကြီးကပင်လယ်ထဲဆုံးဆုံးမြောက်သွားလေပြီ။ဒါပေမဲ့မနေ့ဖြန်မှာအရှိရက်စီမှာတောက်ပဝင်ကြွားစွာနဲ့နေဝန်ညီကြီးပြန်လည်ထွက်ပေါ်လာအောင်မှာပါ။နေတဲ့တစ်ခုကိုပြန်ဆနိုင်အောင်မှာပါ။အားကြလိုက်ပါပြီနေမင်းကြီးရေ။ကျမလည်းနေမင်းကြီးလိုအခွင့်အရေးမျိုးရကျင်လိုက်တာ။တကယ်လို့သာဘဝရဲ့အစကိုပြန်သွားလို့ရအောင်ကြီးဆိုလျင်ကျမဟာမောင်နှမတွေကိုညှတာကျင်နာတတ်သောအကြီးတယောက်အဖြစ်ကြီးပြင်းကျင်ပါသေးသည်တကယ်လို့သာညီမလေးအိမ်အောင်မကြခင်အချိန်လေးကိုပြန်သွားလို့ရအောင်ကြီးဆိုလျင်သူ့ကိုအဖက်မတန်သလိုမနှိမ်မဲအပြင်မှာစိတ်လေပြီးတာယာမှုမရှာအောင်ကိုနဲ့မထိုက်တန်တဲ့အတိုင်းဝိုင်းနဲ့ရောက်မသွားအောင်ငငယ်ရွယ်ရွယ်နဲ့ယောက်ျားနောက်လိုက်ပြီးကအိမ်နောက်ဝန်ကိုမနိုင်မနှင်းထမ်းနေရသောဘဝမရောက်ရလေအောင်ချစ်ခင်ကျင်နာစွာဖြင့်ဆုံးမတုံတင်ပေးခြင်းမသည်သည်တကယ်လို့သာမောင်လေးတရာလက်မောင်းတဲ့သို့ဆေးထိုးအပ်နှင့်ဘိန်းဖြူထိုးသွင်းတာဖမ်းမိပြီးအချုပ်ကျသွားရသည့်အချိန်မတိုင်ခင်အချိန်ကိုပြန်သွားလို့ရမည်ဆိုလျင်သူ့ကိုအငဲအပြစ်တင်ခဲ့ရတာတွေမလုပ်ဖဲအပေါင်းအသင်းမမရအောင်ပညာရေးကိုစိတ်ပါအောင်မိဘတိတ်ခါထိန်းနိုင်အောင်ချိုးသားစွာဖြင့်ပြုံးစုထိန်းသိမ်းပေးခြင်းမသည်သည်ဒီလိုသာဆိုလျင်အဖေလဲသာသမိစိတ်ကြောင့်ရှက်တော့သားနဲ့အုံနောက်သွေးကြောပြက်ကအိရာတဲ့ဘုံဘုံလဲကြကနာတာရှိလူမမဖြစ်သွားစရာလဲမလိုတော့ဘူးပေါ့ဒီလိုသာဆိုလျင်အမေလဲအရာရှိကတော်ဘဝနဲ့ပဲကြော့ကြော့လေးဆက်နေနိုင်ကဈေးရောင်းစရာမလိုတော့ဘူးပေါ့ဒီလိုသာဆိုလျင်ကျမလဲမိဘနှစ်ပါးကိုငဲကဆက်တင်ခြင်းသောပညာများကိုမတင်ရတော့ပဲအဖေနဲ့အမေကိုအဆစအရာရာကူညီဆောင်ရှက်ပေးနေတော့မချင်းမနစ်တတ်တဲ့ရက်ွက်ထဲကတိခွဲဆက်ပိုင်ရှင်တထင်းနဲ့နောက်အပတ်မှာလက်မထက်ရတော့ဘူးပုံဒီလိုသာဆိုလျင်ဆိတ်ရှုပ်ထွေးစွာဖြင့်မင်္ဂလာမဆောင်ခင်တယောက်တည်းပင်လေကန်းချီကိုခရီးထွက်မလာရတော့ဘူးပုံလောကကြီးမှာလူသားတွေဟာတံပြစ်ချရာနေကြရတယ်လို့ဆိုပြီးစိတ်ဖြေကြပေမဲ့လည်းတကယ်တော့ကန်းဆိုတာအလုံးဟုမြတ်စွာဘုရားဟောခဲ့ပါ၏ကိုအလုရဲ့ကံကိုထံပြန်လာတတ်ခြင်းသည်ဘယ်တော့မှပြန်လဲမသွားသည်ပရမတ္တသစ္စာတရားပါဘသူကမှဒါရီနိကြောင့်ဟုလက်ညှိုးထုဆွဆွဲခဲ့ရခြင်းမရှိခဲ့တော့လေကျမဤမိဘနှစ်ပါမောင်နှင့်ညီမတို့ယခုလိုဖြစ်ပျက်သွားကြခြင်းသည်ကျမဤအကြီးဆုံးအပိသမှုတွေလည်းပါတယ်ဆိုတာဘလို့မှငင်းမရတော့အကြောင်းတရားတွေမို့ဒီအကြောင်းတရားတွေရဲ့အကျိုးဖြစ်ထွန်းမှုကိုကျမခံယူပါမည်ပညာတွေတစ်ခုပြီးတစ်ခုသင်ကဝါသနာပါရအလုပ်တွေလုပ်ရင်လွတ်လပ်စွာလောကကြီးထဲပြန်တန်းကျင်ခဲ့ပေမယ့်ကျမရဲ့တာမန်တွေကိုကျမကိုယ်တိုင်ရိုက်ချိုးလိုက်ပါပြီကျမရဲ့အိမ်မက်ကာကျိုးကိုကျမကကောက်ွက်ပြောင်းလိုက်ရပါပြီနောက်တစ်ပတ်မှစတင်ကအိမ်ရှင်မဘဝကိုခံယူပြီးနာတာရှိလူမမအဖေကြီးကိုပြုစုရင်တသက်လုံးအကြီးဆုံးမပိသခဲ့သမျှမောင်လေးနဲ့ညီမလေးဆင်ပြေလာအောင်တက်နိုင်တဲ့ဘက်မှနေပြီကိုကြီးထပ်ပံပေးသွားမည်ဟုကျမဆုံးဖြတ်လိုက်ပါပြီ။အမောင်တို့ကြီးစိုးနေပြီဖြစ်တော့ကန်းဆက်မှာတဲခိုရာဘင်္ဂလိုစီတို့ရှောက်လာချိန်မှာတော့ကျမစိတ်များတစတစတင်းငင်အေးချမ်းလာပါပြီ။မနေ့ပြန်အိမ်မပြန်ခင်မှာတော့မိသားစုအပေါ်ပေးဆက်ညာတာခြင်းများဖြင့်အကြီးဆုံးပီတာစွာနေထိုင်သွားတော်မူမိန်းကလေးတယောက်အဖြစ်ပင်လယ်ပြင်မှထွက်ပေါ်လာမယ့်နေမင်းကြီးကိုကျမနှုတ်ဆက်ရပါလိမ့်ဦးမည်။မိသားစုကိုငဲ့ညာကယူဆိုင်တတ်သောအကြီးဆုံးများကိုလေးစားစွာဖြင့်ရင်းစုများရာသစုံစားစုများအတွဲသုံး2014အခုတင်ဆက်ပေးသွားတဲ့တကယ်လို့သာဆိုတဲ့ဝိထုတိုလေးကိုနားဆင်ရတာနှစ်သက်တယ်ဆိုရင် Libra စုရဲ့သောတာရှင်များ Like Subscribe လေးတွေချိန်မြင့်ပေးကြပါအောင်ရှင်အဆုံးထိနားဆင်ပေးတဲ့ Libra စုရဲ့သောတာရှင်တယောက်ချင်းစီကိုကျေးဇူးတင်ပါတယ် Now audio book လေးတွေမှာပြန်ဆုံကြမယ်နော်